ရှင်မြို့အောင်မြတ်တာရက်ွက်အုပ်ချုပ်ရေးမှုဖြစ်သူတအူအော်တိုဘားလ10ရက်နေ့နေ့ပိုင်းကတနက်ဖြစ်ပြစ်ခတ်ခံခဲ့ရကြောင်းမြို့ကမြိုင်ပြောကြားချက်များရသိရပါတယ်အစောပါအောင်မြတ်တာရက်ွက်အုပ်ချုပ်ရေးမှုမှာဥမ္မောင်လက်ခေါ်ကိုလည်းယနေ့အော်တိုဘားလ10ရက်နေ့နေ့ကိုနိုင်အချိန်ခန့်ကရှင်မြို့များတီရာစီနေတွင်တနက်ဖြစ်ပြစ်ခတ်ခံခဲ့ရခြင်းဖြစ်ကြောင်းမြို့ကတအူကပြောကြားပါတယ်၎င်းက
ူစေယုံတို့ပို့ဆောင်ပေးခဲ့ကြကြောင်းနဲ့ရေးကန်ပြည်သူစေယုံမှ30မော်လမြိုင်မြို့ရှိပြည်သူစေယုံကြီးတို့ပို့ဆောင်လိုက်ကြောင်း၎င်းမြို့ကန်ကဆိုပါသည်